လုံးပဲမင်္ဂလာပါရှင်။ပုံပြင်ကောင်းလေးများ channel မှာပြန်လည်ကြိုဆိုလိုက်ပါရယ်။အခုတခါတင်ဆက်ပေးခြင်းနဲ့ပုံပြင်လေးကတော့ကာလီဘလူးမားဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါရယ်ရှင်။ဒီပုံပြင်လေးမတင်ဆက်ခင်မှာကျမတို့ရဲ့ channel လေးကိုလည်း like နဲ့ subscribe လုပ်ထားခဲ့ဖို့မြတ်တာရခံပါရစေရှင်။ပုံပြင်ဇာတ်လမ်းအသစ်လေးတွေတင်တိုင်းသိရှိနိုင်ဖို့အတွက်လည်း notification ကောင်းလောက်လေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ဗုဒ္ဓမြတ်စွာဘုရားရှင်ဟာသာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးနေစဉ်အချိန်တုန်းကပေါ့သာဝတိပြည်မှာချမ်းသာကြွယ်ဝလာတဲ့တထေးဇနီးမောင်နှံရှိပါတယ်သူတို့ဇနီးမောင်နှံမှာငွေကြေးဥစ္စာသာပေါများပေမဲ့သာသမီယတနာကတော့မပေါများခဲ့ချာပါဘူးရှာရှာပါပါသားလေးတယောက်ပဲထွန်းကားပါတယ်ဒါကြောင့်လဲမိဘနှစ်ပါးဟာသားလေးကိုတိတ်ချစ်ကြတာပေါ့တဝရီတော်သားလေးကိုပဲတထေးကြီးတို့ဇနီးမောင်နှံဟာအရွယ်ရောက်တဲ့အထိစောင့်ရှောက်ပြုစုခဲ့ကြပါတယ်နောက်ထပ်သားသမီးမထွန်းကတော့တဝူတဲ့တော်သားလေးကိုပဲအချစ်တွေစုပုံနေကြတာပေါ့ငါတို့ရဲ့အမွေဆက်ခံနိုင်မယ်တဝူဒီတော်သားလေးပဲဟုတ်တယ်မောင်ကြီးရဲ့ကျမတို့ရဲ့အချစ်ဆုံးသားလေးပဲပေါ့သားလေးဟာလည်းမိဘစကားနားထောင်တဲ့သားလေးတယောက်ဖြစ်ကြီးပြင်းလာခဲ့ပါတယ်မိဘနှစ်ပါးကိုချစ်ခင်ယူသေးတဲ့မောင်သူရလေးအရွယ်ရောက်လာတဲ့အချိန်မှာပဲဖခင်တတိကြီးကကွယ်လွန်သွားရှာပါတော့တယ်အမိသားလေးအဖမင်ပြေးရပြီ။ဒါအတွက်မိခင်ကြီးကဝမ်းနဲ့မျက်ရည်ကျပေမဲ့မောင်တရားလေးကတော့အမိရဲ့ဝမ်းမနေပါနဲ့နော်။အမိကိုသာကျွေးမွေးပြုစုပါမယ်။လိမ္မာလိုက်တဲ့သားလေးရဲ့မောင်တရားဟာဖခင်ကြီးရဲ့အမွေကိုဆက်ခံယူပြီးဖခင်ကြီးရဲ့အယောင်းဝယ်လုပ်ငန်းကိုလည်းဆက်ပြီးဦးစီးတောင်းဝယ်ယူတာပေါ့။မိခင်ကြီးကိုလည်းဂယုဆိုင်ပြုစုချတဲ့ကွယ်။အမိစားနော်။အမေစိုက်တဲ့ဟင်းတွေကြီးသားချခိုင်းထားတာ။သားလိမ္မာလေးအတွက်မိခင်ကြီးမှစိတ်ချမ်းသာရပါတယ်။ဖခင်မရှိတော့ပေမဲ့မောင်သူရကစီးပွားရေးကိုဦးဆောင်နိုင်တယ်။မိခင်ရဲ့စကားကိုလည်းနားထောင်ပါတယ်။ဘာမှပူပန်စိုးရိမ်စရာမရှိတဲ့မောင်သူရအတွက်မိခင်ကြီးမှတော့ပြင်ပြတဲ့ဆန္ဒတကူရှိနေတဲ့ကွယ်။ဒီလိုနဲ့တနေ့မှတော့အမေသားလေးကိုအမေကအင်တောင်ပြုစေခြင်းနေပြီ။မိခင်ကြီးရဲ့ဆန္ဒကိုကြားတော့မောင်သူရကအကြောင်းပြချက်တွေနဲ့ညင်တော့တာပေါ့အမေရဲ့သားအိမ်တော်မပြုကျင်သေးပါဘူးအမေကိုလောက်ကင်ကျွေးမွေးရတာတော့မဝသေးပါဘူးအမေသားလေးရွယ်ကအိမ်တော်ပြုတည်နေပြီလေအမေနဲ့သားအေးချမ်းချမ်းနေရတဲ့ဘဝလေးကိုစိတ်မချမ်းသာဘူးလားအမေရဲ့အမေသားအလိမ္မာလေးနဲ့အမြဲတမ်းနေသွားကျင်တာပေါ့ကွယ်ဒါပေမဲ့အမေမသိခင်သားကိုဇနီးမယားနဲ့သမီးသားနဲ့မြင်တွေ့သွားကျင်သေးတယ်အမေမရှိတော့ရင်လောကကြီးထဲမှာသားတယောက်တည်းမကြံရစ်ခဲ့စေချင်ဘူးလေလောကကြီးထဲမှာအမေသားရဲ့မျိုးဆက်ကြံရစ်ခဲ့ရအောင်မယ်လေအဲဒီလိုမိခင်ကြီးရဲ့ပြင်ပြတဲ့ဆန္ဒကိုမောင်သူရကအငင်းဆန်နိုင်ရှာပါဘူးအမေစိတ်ချမ်းသာဖို့နဲ့လောကကြီးထဲမှာမျိုးဆက်ချမ်းသာရစ်ခဲ့ဖို့ခေါင်းငိမ့်လိုက်ရရှာတော့တာပေါ့ဒါနဲ့ပဲအမေသဘောကျရွေးချယ်ပေးတဲ့မိန်းကလေးကိုပဲမောင်သူရကလက်ထပ်ခဲ့တော့တာပေါ့မျိုးရိုးကုံဒရက်ထပ်တူညီပြီးသူ့အမေကိုလည်းချစ်ခင်ကျင်နာတဲ့ဇနီးလေးကိုမောင်သူရကပိုင်ဆိုင်ခဲ့ပါတော့တယ်။အမေနဲ့သူ့ဘဝထဲရောက်လာတဲ့မိန်းကလေးကလည်းအမေနဲ့သူ့ကိုခင်တွယ်ချစ်ခင်ပါတယ်။ပြောစရာကောင်းတဲ့မိသားစုဘဝလေးကိုမောင်သူရကပိုင်ဆိုင်ခဲ့ရတာပါ။သူတို့ဇနီးမောင်နှံကြားမှာဘာပြဿနာမှမရှိခဲ့ပေမဲ့အမေတို့ကတော့အလိုမကျစရာပြဿနာကြီးကဖြစ်လာခဲ့ပါတော့တယ်။သားတို့ဘာကြောင့်သားသမီးရတနာမယူကြသေးတာလဲ။သားလဲလူချင်းမာတယ်အမေဒါပေမဲ့ရမှမရသေးတာသားစကားကြောင့်အမေစိတ်ထဲမှာထင်ငနေဖြစ်သွားရတော့တာပေါ့ဒီသားဒီသမီးကမွေးလာမဲ့မြေးရတနာလေးနဲ့အမေကနေထိုင်သွားခြင်းနေပါတယ်သားရဲ့မွေးကိုဆက်ခံမဲ့မျိုးဆက်လေးကိုအမေမသိခင်မြင်တွေ့သွားခဲ့ခြင်းနဲ့ကွယ်ဒါပေမဲ့လေအိမ်တောင်သက်ကြာလာတဲ့အထိသားရဲ့ရင်သွေးကရမလာလီတော့မဟုတ်သေးဘူးထင်တယ်ငါကိုယ်တိုင်ရှာဖွေရွေးချယ်ထားတဲ့ချွေးမလေးကအမြုံမလေးများဖြစ်နေသလားဒါကြောင့်ပဲအမေဟာစိုးရိမ်စိတ်တွေနဲ့ပြရာခတ်နေချပါတော့တယ်အမေရဲ့အမျော်လင့်ဆုံးကဘာကြီးပြည့်စည်တော့မှာကိုမဖြစ်ဘူးမဖြစ်ဘူးအမေသားလေးရဲ့မျိုးဆက်တော့အပြတ်မခံနိုင်ဘူးချွေးမလေးကသားသမီးရတနာမထောင်ကားနိုင်တဲ့အမြုံမလေးလို့အမေသေချာစွာသိလိုက်တဲ့အချိန်မှာတော့အမေတို့ရဲ့မျိုးဆက်တော့အပြတ်မခံနိုင်ဘူးသားရဲ့သားသမီးရတနာမွေးဖွားပေးနိုင်မယ်။နောက်ထပ်မိန်းမတယောက်တော့အမေသားလေးထပ်ချရမယ်။အဲဒီအခါမှာ
အမေရဲ့စန္ဒာအမေရဲ့အလိုကိုအမြဲတမ်းဖြည့်ဆည်းပေးခဲ့တဲ့သားကလည်းဇနီးတွေကိုပုံပွင့်လင်းလင်းပြောတော့တာပေါ့နှမကိုမောင်ကြီးမချစ်လို့မဟုတ်ပါဘူးလောကကြီးထဲမှာမောင်ကြီးရဲ့မျိုးဆက်တော့ကြံ့ရင်ခဲ့ဖို့လိုတယ်လေကိုရိုင်းကလည်းဘလို့မှမစွမ်းနိုင်တဲ့အခြေအနေဆိုတော့မောင်သူရနဲ့ရောက်ခမရဲ့ဆန္ဒကိုဖြည့်ဆည်းပေးဖို့ချွေးမလေးခမရမှာတွေးရတော့တာပေါ့ငါဘဝကသားသမီးမရနိုင်တဲ့အမျိုးမတယောက်ဖြစ်နေပြီကိုခင်မောလင်ကိုတခြားမျိုးသမီးတယောက်ရဲ့လက်ထဲပေးရလိုက်ရတော့မှာပဲတကယ်တော့အဲ့ဒီမိမကကလေးမွေးလာရင်ငါဘဝကကျော်မတယောက်ဘဝရောက်ရတော့မယ်ဒီအိမ်ကြီးရဲ့အရှင်သခင်မဘဝကနေအစီကကျော်မတယောက်ဘဝရောက်ရတော့မှာပါလားတွေးကြည့်ုံနဲ့တင်ရှင်ထဲမှာပူလောင်ဝမ်းနဲ့ဆရာကောင်းလာတာကအမှန်ပဲလေသူမသိချင်ရတဲ့ခင်မောလင်ကိုဆုံရှုံယုံတယ်မကပဲအိမ်ကြီးရှင်မဘဝကနေအစီကကျော်မဘဝရောက်ရတော့မယ်အဖြစ်ဟင်ဒီလိုဘဝမျိုးတော့ငါအယောက်မခံနိုင်ဘူးအဖြစ်မခံနိုင်ဘူးဒါကြောင့်မို့သူမဟာစိုးရိမ်စိမ်းနဲ့အကောင်းဆုံးအကြံကိုစဉ်းစားရတော့တာပေါ့အဲဒီလိုနဲ့သူမနဲ့ခင်မင်ကျွမ်းဝင်တဲ့မိမက်ဖြူတယောက်စီကိုသွားပြီးအကျိုးချောင်းပြောပြအကူအညီတောင်းချပါတော့တယ်အမကိုကူညီပါညီမလေးရဲ့ညီမလေးကူညီမှဖြစ်မှာမဟုတ်ပါကွယ်အမရဲ့ခင်မုန်းလင်ကိုလက်ထပ်ယူပြီးကူညီဖို့ဆိုတော့ညီမမဝင်ရဲပါဘူးရှင်ညီမလေးလက်မခံရင်လေတခြားမျိုးသမီးကလက်ထပ်ယူมาပဲလေသူတို့ကသားသမီးမွေးလာရင်အမဘဝကကျော်မတယောက်ဘဝရောက်ရပြီပေါ့အမမတီကျွမ်းတဲ့မိမရဲ့ကျော်မဘဝထက်စားရင်ညီမလေးရဲ့ကျော်မဘဝကတော်သေးတာပေါ့သူ့ကိုလက်ထပ်လိုက်ရင်ငါညီမလေးဘဝလည်းအမွေအားလုံးပိုင်ဆိုင်ပြီးအင်ကြီးရှင်မဘဝရောက်မှာပါကွယ်အမကိုကူညီပါနော်နော်ညီမလေးသူမကရှစ်ခိုးမတက်တောင်းပန်နေတဲ့အဆုံးမှာအမျိုးသမီးငယ်ကခေါင်းငိမ့်လက်ခံလိုက်ပါတော့တယ်ကျေးဇူးတင်လိုက်တာညီမလေးရဲ့တခြားမျိုးသမီးထက်စားရင်ကိုကိုခင်မင်ချစ်ခင်တဲ့မျိုးသမီးငယ်ကပဲအဆင်ပြေမယ်လို့သူမကယုံကြည်ခဲ့ပါတယ်ဒီလိုနဲ့ပဲအဆင်ပြေချုံမိသွားခဲ့ပါတယ်ခင်မောတွေကလည်းသူမရှာပေးတဲ့မျိုးသမီးငယ်ကိုသဘောကျလေးရဲ့ငယ်ရွယ်နှုပြူချောမပြီးသူမနဲ့အဆင်ပြေချစ်ခင်တဲ့သူမဟုတ်ခေါင်းငိမ့်လက်ခံခဲ့ပါတော့တယ်ကိုချစ်ရတဲ့ခင်မောလင်ကိုကိုကိုတိုင်းတပားသူရင်ခွင်နဲ့ထည့်ပေးလိုက်ရတဲ့သူမရဲ့အဖြစ်ဟာတိတ်ဝကြွေးကြီးမလွန်လာပါတယ်အမျိုးမဖြစ်တဲ့သူမအတွက်ရွေးချယ်စရာမှမရှိခဲ့ပဲကွယ်တိမ်ထဲမှာတူနေပြီးကိုယ့်ရဲ့ခင်မုန်းတွေကိုတခြားမင်းကလေးတယောက်နဲ့အတူမြင်တွေ့ရတဲ့မြင်ကွင်းကခံစားရတာအမှန်ပါပဲသူမကိုယ်တိုင်ရွေးချယ်ရှာဖွေပေးထားတဲ့မင်းကလေးဆိုပေမဲ့သူမပေးဆက်ဆွလွန်လိုက်ရတဲ့အရာတွေကအများကြီးပါပဲသူမရှိမှမှခင်မုန်းတွေလေယောင်ကြားကိုမြင်တွေ့နေရပေမဲ့ပိုင်ဆိုင်ပတ်သက်ခွင့်မရှိတော့ဘူးလေခင်မောတဲ့လင်ယောက်ျားရဲ့ချစ်ခင်ကျင်နာမှုအလုံးဟာလဲတခြားမိမတယောက်စီရောက်သွားရတဲ့အဖြစ်တစ်ချိန်မှာသားသမီးသာရလာခဲ့ရင်ငါဘဝကဘာမှတမူးမရှိအသုံးမဝင်တဲ့မိမဘဝရောက်တော့မှသိကြတယ်အဲဒီလိုရှည်ရည်ကိုကြိုတွေ့ရင်သူမရဲ့ရင်ထဲမှာနာကျင်မျက်ရည်ဝဲလာရတာလဲအချိန်ချင်းပါပဲသားသမီးမွေးဖွားပေးနိုင်မယ့်မိမကိုပဲမောင်ကြီးရဲ့အချစ်တွေကစုပုံသွားမှာပါမဖြစ်ဘူးအဲဒီလိုအချိန်လေးကိုငါအရောက်ခံလို့လုံးဝကိုမဖြစ်ဘူး။ဆုံးဖြတ်ချက်နဲ့အတူသူမအခြေအနေကိုအမြဲတမ်းအရေးတကြီးကြီးစောင့်ကြည့်နေတော့တာပေါ့။ညီမလေးညီမလေးမှကိုဝင်ရှိနေပြီဆိုရင်အမကိုပြောနော်။အမစောင့်ရှောက်ပြီးမယ်ဟုတ်လား။ဟုတ်ကဲ့ပါအမ။အမျိုးသမီးငယ်လေးကိုသူမကတိုးတိုးတိတ်တိတ်ပြောထားရတယ်။သူမမှားထားတဲ့အတိုင်းအမျိုးသမီးငယ်ကလည်းကိုဝင်တီတာနဲ့အတိပေးပြောကြလာပါတယ်။အမကျမမှာကိုဝင်ရှိနေပြီလားမသိဘူးနေရထိုင်ရတာတမျိုးကြီးပဲဟင်ဟုတ်လားဘာမှမစိုးရိမ်နဲ့ညီမလေးအမဆောက်ရှောက်မှာပေါ့ကွယ်သူမကိုအကူတကြီးအတိပေးလိုက်တဲ့အမျိုးသမီးငယ်ကိုသူမကကိုပြီးရင်ပြီးပြူစုဆောက်ရှောက်တော့တာပေါ့မဖြစ်ဘူးဒီကိုဝင်တီလို့ကိုမဖြစ်ဘူးအမျိုးသမီးငယ်ကိုပြူစုရင်ကိုဝင်ပြက်စီးတွေအစားတောက်တဲ့သူမကထဲ့ကျွေးတော့တာပေါ့ဘာမှမရေးမိရှာတဲ့အမျိုးသမီးငယ်ကလည်းသူမကျွေးမွေးတာကိုပဲစားတယ်ပြုစုတာကိုပဲခံယူပါတယ်အဲဒီနောက်သူမမျှော်လင့်ထားတဲ့အတိုင်းပါပဲပထမကိုဝန်ကပြက်ကျသွားတော့တာပေါ့ဘယ်လိုဖြစ်တာလဲမသိပါဘူးအမရေကျမလည်းအသေးချာခရုဆိုင်နေတဲ့ကြားကအိုးညီမလေးရေစိတ်မကောင်းမဖြစ်ပါနဲ့ကွဘယ်တက်နိုင်ပါလဲကန်စီမန်တဲ့အတိုင်းပဲပေါ့ကွကိုဝန်ပြက်ကျလို့ဝမ်းနဲ့ငိုကြွေးနေတဲ့အမျိုးသမီးငယ်ကိုသူမကချော့မော့နှစ်သိမ့်ရတော့တာပေါ့
မောင်ကြီးကတော့တော်တော်စိတ်မကောင်းဖြစ်နေတယ်အမရဲ့ဖြစ်လာမှာတော့ဘယ်တန်းနိုင်မှာလဲညီမရဲ့ကဲကဲကိုကျမကြီးကိုကိုကယူဆိုင်ဟုတ်ပြီလားသူမချော့မော့နှစ်သိမ့်လိုက်တော့အစဉ်ပြေပြေနဲ့ပြီးဆုံးသွားတာအမှန်ပဲသူမကိုယ်တိုင်ကလည်းဟန်ဆောင်ကောင်းကောင်းနဲ့အမျိုးသမီးငယ်ကိုဆက်လက်ပြုစုပေးပါတယ်တော်သေးတယ်ငါ့အပေါ်ဘယ်သူမှမရိပ်မိဘူးဒါကြောင့်ပထမကိုဝန်ပြတ်ကျသွားတဲ့ကိစ္စကိုဘယ်သူမှမရိပ်မိပဲပြီးဆုံးသွားတော့တာပေါ့မကြပါဘူးအမျိုးသမီးငယ်မှာဒုတိယကိုဝန်ရှိလာပြန်ပါတယ်ခင်မိုးလင်နဲ့အလုံးကပျော်ရွှင်နေကြပေမဲ့သူမကတော့မပျော်နိုင်ရှာဘူးလေဒီကလေးသာလူလောကထဲရောက်လာရင်သူမဘဝကဒီရင်ရဲ့ကျော်မတယောက်ဘဝရောက်ရပြီခင်မိုးဖြစ်သူကလည်းသူမအပေါ်လုံးဝကယူဆိုင်တော့မှာမဟုတ်တော့ဘူးလေခင်မိုးလင်ရဲ့ကယူဆိုင်ကျင်နာမှုတွေအလုံးကလည်းအမျိုးသမီးငယ်စီကိုပဲရောက်သွားတော့မှာတည်ကြနေတော့တာပေါ့ကွယ်မဖြစ်ဘူးလုံးဝမဖြစ်ဘူးဒီကိုဝန်ကိုလည်းငါဖြည့်ဆည်းပြရမှာပဲဆုံးဖြတ်ချက်နဲ့အတူသူမကမလုပ်တင်တာကိုပဲဆက်လုပ်နေမိပါတော့တယ်အများအမြင်မှာတော့သူမရဲ့ဂယူဆိုင်မှုတွေကပိုကျင်ပိုနေမှာပေါ့ညီမလေးပါစားကြလေမမကိုပြောနော်ညီမလေးညီမလေးဒီမှာနွားနုပူပူလေးတောက်လိုက်နော်ဒါမှအရှိမကွဲ့ကျမရေကိုဂယူဆိုင်နော်ညီမလေးလာမမနဲ့ချန်နဲ့လမ်းဆင်းလျှောက်ရအောင်ရင်ကားထပ်ပို့ပြီးသူမကဂယူဆိုင်ပြုစုတယ်။နင်းနေညာညာအရေးလိုဆောက်ရှောက်ပါတယ်။ခင်မိုးလင်ကလည်းသွေးရင်ညီမအရင်ချလိုကျင်နာပြုစုတဲ့သူမကိုကျေနပ်နေတော့တာပေါ့။အဲဒီနောက်အခွင့်အရေးရတာနဲ့တပြိုင်နက်ကိုဝန်ဖြတ်ဆေးတွေသူမကတိုက်ကျွေးလိုက်ပါတော့တယ်။မှတ်ထားဘယ်တော့မှနေဝန်ထဲမှာတတိမတီးစေရဘူး။ဒုတိယကြိမ်ကိုဝန်ပြတ်ကြတော့လေသူမအပေါ်မှာဘယ်သူကမှတန်တရားမရှိကြပါဘူး။ညီမလေးကန်ဆိုးလိုက်တာကွယ်သူမကိုတိုင်ကမျက်ရည်တွေနဲ့ဝမ်းနဲ့စကားတွေဟန်ဆောင်ဆိုပြဆိုတော့ဘယ်သူကတန်တရားဝင်နိုင်တော့မှလဲကံမကောင်းလှတဲ့အဖြစ်လိုပဲအားလုံးကတတ်မှတ်လိုက်ကြတော့တာပေါ့အမရဲ့အမကိုပြီးရင်ဖြီးပြုစုပေးရဲ့နဲ့ညီမလေးကိုတိုင်ကကန်ဆိုးလို့မရရှင်ကာယကံရှင်အမျိုးသမီးငယ်နဲ့အိမ်သားတွေကတန်တရားကင်းကြပေမဲ့ပဝန်းကျင်ကတော့တန်တရားဝင်ကြတော့တာပေါ့ငါတော့မယိုးသားဘူးထင်တာပဲ။ဘာကိုမယိုးသားတာလဲမဲပုတ်ရဲ့။စဉ်းစားကြည့်လေဟဲ့။ကလေးမလေးကကိုဝန်ပြတ်ကြတာမှနှစ်ခါတောင်ဤ။ဟုတ်ပါကန်ဆိုးလိုက်တာ။မယားကြီးကအရေးလိုပြုစုနေတာတောင်မှ။အဲ့ဒီမယားကြီးကိုပဲတန်တရားဖြစ်မိတာပေါ့တော့။စဉ်းစားကြည့်လေ။ဒီမယားကြီးပဲကိုပြီးရင်ပြီးပြုစုပေးနေရင်ဆုံးရှုံးရတာ။ကျုပ်ဝတ်ထင်တော့သူ့ပြောကမကင်းဘူးထင်တာပဲ။အင်းစင်းတော့စဉ်းစားเสียရပဲ။သိကြပါတယ်တော့သူကအမြုံမဆိုတော့မရငယ်ကကလေးမွေးလာမှာကိုကျေနပ်မတဲ့လားဟုတ်ပါရဲ့ဘယ်မိမခါများကိုယောက်ျားလဲပြေးပြီးကြုံဖြစ်ခံပါလေအဲ့ဒါပြောတာပေါ့တော့ဒါကြောင့်အမျိုးသမီးငယ်ကိုစာနာတဲ့စိတ်နဲ့ပဝန်းကျင်ကတတိပေးကြတော့တာပေါ့အမကြီးတို့ထင်တယ်လို့မဟုတ်ဘူးထင်ပါတယ်အမကကျမကိုအရန်ကြည့်ဆိုင်ပါတယ်တို့တွေကနင့်အတွက်စာနာလို့ပြောပြတာပါကွယ်ဘာပဲဖြစ်ဖြစ်ဒီတခါကိုဝင်ရှိရင်သူ့ကိုမပြောနဲ့အများကပြောလာတော့လေအမျိုးသမီးငယ်ဟာနည်းနည်းတော့တန်တရားဝင်လာမိတော့တာပေါ့ငါ့အပေါ်မှာအမရဲ့ဂယုဆိုင်ကျင်နာမှုကကြီးမားလွန်းတာလည်းမှန်ပဲဒါကတကယ်မြစ်တာစေတနာစိမ့်နေလားဆိုတာတော့စဉ်းစားစရာတော့ဖြစ်နေပြီဘာပဲဖြစ်ဖြစ်ငါတော့ဂယုဆိုင်အကဲခတ်ကြီးတင်တာပဲအမျိုးသမီးငယ်ဟာစိတ်မှာတန်တရားဝင်သွားတာမို့နောက်တစ်ချိန်ကိုဝင်ရှိတဲ့အခါအမကိုမပြောပဲသူ့ဝက်ထားလိုက်ပါတော့တယ်ကိုဝန်ရဲ့မှလာပြီးတိတာထင်ရှားလာမှပဲမယားကြီးပြတဲ့အမြုံမကတိရတော့တာပေါ့ဘာလို့အမကိုအစောကြီးကတည်းကကြိုမပြောရတာလဲညီမလေးရဲ့စိတ်မရှိပါနဲ့အမရဲ့သူတို့ကမပြောနဲ့ဆိုလိုပါသူတို့ဟုတ်လားဂျိုးသားတဲ့အမျိုးသမီးငယ်ကလည်းအမှန်တိုင်းဝန်ခံပြောပြလိုက်တဲ့ဒီတော့မှအကြောင်းစုံကိုအမြုံမကတိလိုက်ရတယ်ဒါပေမဲ့အခြေအနေတွေကလွန်ကုန်နေပြီလေဒီမိန်းမတွေဝင်နောက်ရှက်တာနဲ့ငါအစီအစဉ်တွေပြည့်ရပြီလားမဖြစ်ဘူးဒီကိုဝန်ကိုငါရအောင်ဖြတ်ရမယ်အမျိုးမကစိတ်ထဲကကြိမ်ဝလိုက်တယ်သုံးချိန်မြောက်ကိုဝန်ကိုလည်းတီးခွင်ပေးလို့မဖြစ်ဘူးလေဒီတစ်ချိန်မှာတော့သူမထင်တယ်လို့မလွယ်ကူတော့တာအမှန်ပါပဲအမျိုးသမီးငယ်ကသူမကြိုးမွေးတာကိုမစားတော့ဘူးလေညီမလေးတို့အမနွားတို့ယူခဲ့တယ်ဟင်ညီမအခုလေးတင်တောက်ပြီးပြီအမသူမပြုစုတာကိုလည်းအရင်လိုမခံယူတော့ပဲချောင်ဖဲဖဲလုံနေတော့တာပေါ့ညီမလေး
ฉันได้แล้วเช่าเท่าไหร่ไม่เช่าเฉยมัวมาจะมาได้ยี่เล่าไอ้เฉยลูกอาจารย์พี่จะมีส่งเนี่ยเช่าในวิสุรตุ้มากูตันเดียววันในวิสุราตีตาบาร์เลยตอนนี้แทบจะนี่เช่นมาจีทว่าลาเลยกูฟงกูจีบีตุ้มาเฉยด้วยปูลาวนี่ยาโรราบ่ทำไมลี่ยี่กูฟงกูก็ยุ่งใส่เนาะโอเคป่ะมองจีเอ๋แต่ละมองจีเนี่ยแล้วเช่าเท่าไหร่เขมรหลิงกับปูโมก็ยุ่งใส่จะน่าเปียหนีดอตุ้มาเฉยเนี่ยมาปูโลมาจีอย่างขันซานี่ยาชาวารอเลยที่จะเข้ามารอตุ้มาจีเวจะด้วยเพื่อซีบีเทมาเย่ดีลูรอไปร้องมาเพื่อมาขันนายนาอแมนตุ้มาจะบอกว่าเราเอ็งจนจะยาวบอกว่าเนี่ยส่งตามาขันนายบูเชนี่อควินกางูไว้เศร้าจีเนี่ยเย่ได้ยามารอตุ้มาหาอควินเย่จะคู่ยาไล่ปารอเลยเฮ้ไอ้ราประตูด้วยเปลี่ยนเส้นนี่ด่าเลยเชนมาม่าลีด้วยจะตาสบอยู่กว่าเอ็งเจรีเปลี่ยนเส้นนี่ได้สบอยู่ประการใดกูอัตเต้ปาลาเร่โกงเปียสิรีประตูมาไม่ตีอย่างขลายตัวราบ่ที่จะคารอเนี่ยบาดได้ไหนดีเลยแต่เจนจะคาปีลาเร่คุยยี่กูตุ้มาหาอับไปต้องชาไล่ปารอเร่จะไปด้วยมาเวอพี่กาปอลาวาเร่แล้วจะบอกมาม่าลีบาดพี่ด่าเลยไม่ตีบูตุ้มาขลายเดซีกาโกงเปียจ้าเสียวเนี่ยมาเก้าบูอเมียวจะมีแกกูว่าทุกคาตินสีปารอเร่โกงเยี่ยมานี่รอสีแดงกูอเมียวจะมีแกกามาขันนายเวอแต่ป่าปาลูลูเพี้ยนีบาเร่มาชีมาแซววีดนาจ้ากาอเมียวจะมีแกเย่นาจีเดอจีรีกูตุ้มายินสายารอราบ่อเมียวจะมีแกเย่เจเนกานานาเจเนสการีกูรอตุ้มามาจ้าไหนบุบ่ยศเสยมาเร่ไม่มาตาตุ้ละฉับเวเพี้ยมเองาคลีรีกูเพี้ยสีเร่งากูเล่ตีสีเร่ไม่มาเยอะตัดตามมาจีบุเจนโจมาบอกว่าไม่ชอบอ๋องกูนี่เด้งาเย่จีจูกูมามาเท่าท้าบุงาตาตะมีรีตีตะลุเต็นตาตะมีรีตีบาสีนางบัวซะซะใจเปลี่ยนกะเลซาฉีกวนยาพะยาสินาจี้สวาสุดาวเยเนแม่แม่ปิวหาซ้องมาตวาชาบารอเดะมะตีเกมานาจี้สวาสุดาวเกเดะไดเอรี่ไอ้มาเวจองมาบัวผิดเกบาเดะเปียนหยอกจาผิดตูมาวตุยากะเลอะเฉนี่อโจจองกูตียาเดะคามารอจี้ซะยุ้งมาลาเดะแม่มาเวงาหยินทุยตุยกูเผ็ดชะเกเดะตูกูนาวซองงาซะนีลีกูบาตัดเดะตียะคามาတွေ့ကြသေးတာပေါ့မောင်သူရလေဒေါသအိုးပောက်ခွဲကအမြုံမမယားကြီးကိုရိုက်နှက်ပါတော့တယ်မိမယုံမကဲဟာကဲဟာနောက်ဆုံးမှာတော့ခြေလွန်လက်လွန်ဖြစ်ကအမြုံမမယားကြီးလည်းတီးဆုံးသွားရှာပါတော့တဲ့သူမရဲ့အကုသိုလ်ကံကြောင့်ထိုအိမ်တွင်ပင်ကျမတကောင်ဘဝရောက်ခဲ့ရတော့တာပေါ့သူကဗုဒ္ဓဒေသနာတော်အရဝတ်လည်ရပါတော့တယ်အမြုံမတစ်ဖြစ်လည်းကျမဟာကျောက်ဦးဦးတဲ့အခါမှာကျောင်းမကဥတွေကိုစားပြစ်တော့တာပေါ့ငါသားသမီးတွေကိုတတ်တယ်မိမသူ့ဦးတွေကိုငါစားပြစ်မယ်ဒုတိယအချိန်ဥဦးတဲ့အခါမှာလဲကျောင်းမကစားပြစ်ပါတယ်ဒီလိုနဲ့သုံးချိန်မြောက်တဲ့အခါမှာကျမကလည်းနာကြီးစိမ့်နဲ့ဆူတောင်းပြန်ပါတယ်ငါဥတွေကိုစားတဲ့ကျောင်းမနောင်ဘွားမှာဒင်းကလေးတွေကိုပြန်စားရရပါလို့ဤအဲ့ဒီလိုနဲ့ကျမတည်လွန်သွားတဲ့အခါကျတဲ့ဘဝကိုရောက်ပြီးကျောင်းမကတော့တမင်ဘဝရောက်ခဲ့ပါတော့တယ်တန်တရာကကျဲလာတော့လေဝကျွေးစုတောင်းကကြောက်စရာကောင်းလာအောင်ကိုကျက်တဲ့နဲ့တမင်မတို့ဆုံးကြပြန်ပါတယ်တမင်မမွေးတဲ့သားငယ်တို့ကိုကျက်တဲ့ကစားပြန်ပါတယ်ငါဥတွေကိုစားထားတဲ့ကျောင်းမဒင်းကလေးတွေငါပြန်စားခွင့်ရပြီဒုတိယချိန်မှာလဲတမင်ပေါက်တွေဟာစားခံရပြန်ပါတယ်သုံးချိန်မြောက်မှာတော့တမင်မကိုပါကျက်တဲ့ကစားပြစ်လိုက်ပါတော့တယ်ငါသားသမီးတွေကိုစားတဲ့ကျက်တဲ့နောင်ဘဝကြရင်ဒင်းသားသမီးတွေပြန်စားရပါစေအဲဒီလိုနဲ့တမင်မကွယ်လွန်တဲ့အခါမှာလူသားအမျိုးသမီးဘဝကိုရောက်ပြီးကျက်တဲ့ကွယ်လွန်တဲ့အခါမှာတော့ကာလီဆိုတဲ့အမည်နာမနဲ့ဘလူးမဘဝကိုရောက်ရပြန်တဲ့ကွယ်လူသားအမျိုးသမီးဟာအရွယ်ရောက်တဲ့အခါမှာအိမ်တောင်ပြုတ်ပြီးခင်မွန်းတဲ့နေထိုင်တဲ့တာဝတိပြည်မြို့တကာအနေမှာလိုက်နေထိုင်ပါတဲ့အချိန်တန်တော့တာဥယရနာကိုမွေးဖွားပါတယ်ဘလူးမဟာမိတ်ဆွေအသွင်နဲ့ရောက်လာပြီးမိနေခန်းထဲကိုဝင်တော့တာပေါ့ငါစားရမယ့်အစာတော့ရပြီကလေးငယ်ကိုစားတော့ပြီးတကူနဲ့ဘသူမှမမြင်အောင်ပြန်ထွက်ခဲ့ပါတော့တယ်ကလေးမွေပြီးထူးထူးဆန်းဆန်းပျောက်သွားတယ်လို့ပဲသိကြပြီးဘလူးမလက်ချက်လို့မသိကြဘူးလေဒုတိယသားရတနာမွေးတော့လေဘလူးမကပဲဝင်စားသွားပြန်ပါတယ်ဘသူကမှမသိနိုင်ပေမဲ့
မျိုးသမီးငယ်ဟာတန်တရားဖြစ်လာပါတယ်။ငါ့ရဲ့မိနေကန်နဲ့နောက်ဆုံးဝင်တာငါ့ရဲ့မိတ်ဆွေမိန်းမပဲ။ဒါပေမဲ့သူပြန်သွားတာကိုဘယ်သူမှမမြင်ဘူးတဲ့။အမျိုးသမီးငယ်ဟာတန်တရားဖြစ်ပြီးလိလအကဲခတ်ကြည့်ရင်သူမခင်မနေတဲ့မိတ်ဆွေဟာဘလူးမားလို့ရိပ်မိသွားတော့တာပေါ့။ဒါကြောင့်တတိယအကြိမ်ကိုဝင်တီလာတဲ့အခါမှာတော့ခင်မောဖြစ်သူကိုဖွင့်ဟတိုင်းမြင်မာတော့တယ်။ကျမမိတ်ဆွေလို့ထင်နေတဲ့မိန်းမဟာဘလူးမားပဲမောင်ကြီး။ကျမသားတွေကိုသူစားသွားတာ။ဟင်ဟုတ်ရဲ့လားနှမရဲ့။ဟုတ်တယ်မောင်ကြီး။ဒါကြောင့်အခုမိဘွားရင်ကျမမိဘအိမ်မှာမိဘွားမယ်။မြို့လယ်မှာဆိုတော့လုံခြုံနေလေ။ခင်မောတဲ့ဟာမယုံတဝက်ယုံတဝက်နဲ့ပဲဇနီးလိုကြယောက်ကမအိမ်ပြောင်းပြီးမွေးဖွားစေပါတယ်ဒီတခါတတိယသားကိုမွေးနေတော့ဘလူးမကလည်းဝေတဝန္ဒနမင်းကြီးစီမှာအခါစားဝင်နေခြင်းဖြစ်နေပါတယ်ဘလူးမဟာလူတို့တက်တန်ငါးလလောက်နမင်းကြီးစီမှာအခါစားဝင်ပြီးအင်းကိုမိန်းမတော့သားထက်မွေးနေလောက်ပြီအဲဒီလိုနဲ့သူမိန်းမရဲ့အိမ်ရောက်တော့မတွေ့တာမို့အိမ်နီးချင်းတွေကိုမေးကြည့်တော့တာပေါ့အရင်သားနှစ်ယောက်အဖက်မတင်လို့ဆိုပြီးသူမိဘတွေရှိတဲ့မြို့ထဲမှာကလေးသွားမွေးတယ်။ဘလူးမလည်းသတင်းကြားတာနဲ့လိုက်တော့တာပေါ့။အဲဒီချိန်မှာကလေးမိဖပြီလို့အမျိုးသမီးငယ်တို့လည်းမရဟာအိမ်ကိုပြန်လာကြချိန်ပေါ့။ဇေတဝန်ကျောင်းတော်နီးကရေကန်မှာရေချိုးတန်းစင်နေကြတာပေါ့။ဇနီးတွေကရေရင်ချိုးပြီးကလေးကိုပွေ့ချီကလျောင်ကြားကိုစောင့်ပါတယ်။မောင်ကြီးချိုးလေသားကိုကျမချီထားမယ်။အဲဒီချိန်မှာပဲဘလူးမလိုက်လာတာကိုအမျိုးသမီးငယ်ကလှမ်းမြင်လိုက်တော့တာပေါ့။ဟင်?ဟိုဘလူးမလာနေပြီ။မောင်ကြီးအမြန်လာပါ။ကျမတို့ကလေးကိုစားမယ့်ဘလူးမလာနေပြီ။အမျိုးသမီးငယ်ဟာခင်မုန်းကိုအော်ပြောရင်းမဆောင်နိုင်တော့ပဲကလေးကိုပွေ့ချီပြေးတော့တာပေါ့။ဘလူးမကလည်းထက်ချက်မကွာလိုက်လာတဲ့။ငါသားကတော့ဘလူးမအစားမခံနိုင်ဘူး။အမျိုးသမီးငယ်ဟာဇေတဝန်ကျောင်းတော်ထဲကလေးကိုပွေ့ချီဝင်ပြေးပါတော့တယ်။အဲ့ဒီအချိန်မှာဗုဒ္ဓဘုရားရှင်ဟာပရိသတ်တွေကိုတရားဟောနေခြင်းဖြစ်နေပါတယ်။အမျိုးသမီးငယ်ဟာသားငယ်ကိုဘုရားရှင်ရဲ့ခြေတော်ပေါ်တင်လိုက်ပြီးအရှင်ဘုရားတပည့်တော်ရဲ့သားငယ်ကိုလှူဒန်းပါတယ်ဘုရား။သားငယ်ရဲ့အသက်ရှင်ခြင်းကိုပေးသနာတော်မူပါဘုရား။ဘလူးမဟာကျောင်းတော်တကာဝမှာစောင်းတဲ့သုမနာနမင်းကဝင်ခွင့်မပြုတာကြောင့်ဝင်ခွင့်မရဘူးပေါ့။ခြေသားအာနန္ဒာကျောင်းဝမှာရှိတဲ့ဘလူးမကာလီကိုယခုပင်ခေါ်ဆောင်ခဲ့ပါဖေဟာရှင်ကစေခိုင်းတာကြောင့်အရှင်အာနန္ဒာကဘလူးမကိုခေါ်ဆောင်လာခဲ့ပါတယ်။ဘလူးမရောက်လာတော့မှဗုဒ္ဓဖေဟာရှင်ကတရားဒေသနာတော်ကိုဟောကြားတော်မူပါတယ်။လောက၌ယံတို့သည်ယံတို့မူသဖြင့်တယံတစ်စင်းမြမငိမ့်ကြကုန်။ယံတို့မမူမှသာငိမ့်ကုန်၏။ဤသည်မှာကဗတ်အစဉ်လာနှိယာမှပဲချက်သမီးတို့။ဖေဟာရှင်ရဲ့တရားတော်ကိုနာယူပြီးတဲ့အခါမှာပါရမီရှိတဲ့ဘလူးမကလေးကလည်းသောတာပန်တည်သွားပါတော့တယ်။လူသားမျိုးသမီးဟာလည်းဓမ္မတဝနာကုသိုလ်ရသွားပါတယ်။ဗုဒ္ဓဘုရားရှင်ရဲ့အဆုံးအမတရားတော်ကြောင့်ယံပွားကတန်တရာဆက်ဆက်မငိမ့်ခဲ့တော့ယံပြီးလဲငိမ့်သွားတော့တာပေါ့။ယံပြီးဟူဒီကယံမတုံးမှုပဲခွင့်လွတ်မြတ်တာထားမှသာငိမ့်နိုင်သည်မဟုတ်ပါလား။ယံပြီးပွားဆိုဒီကကြောင်းမတ်ဖွယ်ကောင်းလာပေသည်။ယံပြီးတစားကြောင့်မဆုံးနိုင်သောတန်တရာဆက်ဆက်မှမပြီးဆုံးအောင်တောက်လောင်နိုင်၏။အတိတ်ဘဝတစ်ခုကအစာပြုခဲ့သောယံမီကြောင့်ကာလီဘလူးမနှင့်လူသားအမျိုးသမီးတို့သည်တန်တရာအဆက်ဆက်ကလေးစားချီခဲ့ကြသည်။သူသားသမီးကိုစားကိုသားသမီးသူစားနှင့်တန်တရာကမဆုံးနိုင်တော့ချေ။ဖျားရှင်နဲ့သာမဆုံးတွေ့လျင်တန်တရာအညိုကအဘယ်များထိကြာရှည်နေုံမြည်မသိတော့ပါ။ယံညိုမီကရှည်ကြာ၍ကြောက်စရာကောင်းလာပေသည်။လူတို့သည်အာဓမကိုဓမ္မထင်မှတ်နေပါကအမားကိုအမားအဖြစ်မြင်နိုင်ကြတော့မြည်မဟုတ်ချေအချင်းချင်းကလေးစားချီရန်ညှိုးထားလို့တော့အခြေအနေနဲ့ကျုံလာပါကကာလီဘလူးမအဖြစ်ကိုသင်ခန်းစာယူကစင်ချင်းနှလုံးသွင်းရန်ငိမ့်နိုင်ကြပါစေ